အားလုံးပဲမင်္ဂလာပါခိုင်မတက်ကကြီးပေးကနေကြိုဆိုလိုက်ပါတယ်အခုကျွန်တော်မြောက်ရေးပေးခြင်းနဲ့ဤပညာလေးကတော့ကျွန်တော်တို့ Viber မှာအရေးကြီးတဲ့စာတွေဖြတ်မိသွားရင်ပြန်ယူတဲ့နည်းလမ်းလေးကိုကျွန်တော်မြောက်ရေးပေးမှာဖြစ်ပါတယ်ဒီ video လေးကမသိသေးတဲ့မိတ်ဆွေတွေရွေးပြီးလို့ပေးထားတဲ့ video လေးပဲဖြစ်ပါတယ်မိတ်ဆွေသိချင်တဲ့အကြောင်းလေးတွေရှင်းလဲကျွန်တော်ရဲ့ comment မှာဖြစ်ဖြစ် share မှာဖြစ်ဖြစ်လာရောက်မေးမြန်းလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ Viber မှာရေးကြီးတဲ့စာတွေဖြတ်မိသွားရင်ပြန်ယူတဲ့နည်းလမ်းလေးကိုကျွန်တော်မျှဝေပေးဖို့အတွက်ကျွန်တော်ရေစိုး Viber ရဲ့တစ်ချက်တော့ပါမယ်ပြီးတော့ပြီဆိုရင်ကျွန်တော်ဒီမှာဒီ Viber message လေးကိုကျွန်တော်ရေသုံးဖြတ်ပြမယ်ပေါ့နော် Okay ကျွန်တော် delete ချက်လေးကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးတော့ဒီစာလေးကိုကျွန်တော်တို့ဒီကိုကရေးကြီးတဲ့စာလေးကိုကျွန်တော်ပြန်ယူဖို့အတွက်ဒီမှာကျွန်တော် more ဆိုတာလေးကိုတစ်ချက်နှိပ်ပါမယ်ပြီးတော့ကျွန်တော် setting နဲ့တစ်ချက်ဝင်ပါမယ်ပြီးတော့ကျွန်တော် account နဲ့တစ်ချက်ဝင်ပါမယ်ပြီးတော့ Viber bucket တွေတစ်ချက်ဝင်ပါမယ်မိတ်ဆွေကဒီအရေးကြီးတဲ့စာတွေကျွန်တော်တို့ဖြတ်မိသွားရင်ပြန်ယူဖို့အတွက်ကမိတ်ဆွေကအရင်ဆုံးကိုကဒီမှာကိုခုဒီဗီဒီယိုလေးကိုမြင်နေချိန်အားစပြီးကျွန်တော်တို့ဒီ Viber bucket လေးအမြဲတမ်း daily လေးလောက်ထားတင်တယ်ပေါ့နော်ဒါမှလည်းကျွန်တော်တို့ဖြတ်မိသွားရင်ပြန်ယူလို့ရမှာဖြစ်ပါတယ်။ Okay ကျွန်တော်ပြန်ယူဖို့အတွက်ဒီမှာကျွန်တော် restore ကိုလက်ချက်နှိပ်ပါမယ်။ Okay ပြီးတော့ရင် restore now ကိုလက်ချက်နှိပ်ပါမယ်။ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမိတ်ဆွေဖြတ်မိသွားတဲ့ရေးကြီးတဲ့စာလေးတွေကျွန်တော်တို့ဒီမှာပြန်ပေါ်နေပဲဖြစ်ပါတယ်ဒါဆိုတော့မိတ်ဆွေတို့ Viber မှာရေးကြီးတဲ့စာတွေဖြတ်မိသွားရင်ပြန်ယူတဲ့နည်းလမ်းလေးအဆင်ပြေမယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်တဲ့ဗီဒီယိုမှာပြန်တွေ့ပါမယ်